စကိုင်းနိုင်ကောလင်းမြို့ကရွှေတက်ထုဆက်ယုံအနီးဝန်းကျင်ကကျေးရွာတွေမှာဆက်ယုံဆုပစ္စည်းတွေကြောင့်ဆယ်စုနှစ်ကာလအတွင်းဒေသပတ်ဝန်းကျင်ပစ္စည်းဓာတ်တွေနဲ့ရင်ဆိုင်နေရတယ်လို့ဒေသခံတွေကပြောပါတယ်ဒီသတင်းကိုတာယာကပေးပို့ထားတာပါရှင်နေ့စဉ်ရေကြီးကာဏန်ပေါင်း 8,000 လိုအပ်တဲ့စကိုင်းတိုင်းကောလင်းမြို့ကကြောက်ပထိုးရွှေတက်ထုတူဖော်ရေးဆက်ယုံမှာစွန့်ပြီးရည်နဲ့ရွှေချင်းမြေကြောင့်ဆက်ယုံအနီးနားကျေးရွာတွေမှာစိုက်ပျိုးမြေတွေပျက်စီးတာတောက်သုံးရည်အတွက်ပါလိုအပ်ချက်တွေရှိနေပါတယ်တက်ဆေးတွေအားလုံးခြေတမတက်ထုတွေအားလုံးပျော်ကြအောင်ပြင်အားများတဲ့ဆေးတွေကိုအသုံးပြုလိုက်တဲ့အခါကျတော့အလွန်အင်တန်ဆိုးွားတဲ့အဆိတ်ကြီးဖြစ်လာတယ်ကျွန်တော်တို့လေယာဉ်မျိုးအကျိုးပြုတဲ့အမှုစီပါပိုးတွေအားလုံးသေးတယ်အဲ့ဒီသေပြီးတာပြင်ခန္ဓာကိုယ်ကြံ့ခိုင်အားကောင်းတဲ့ကျွဲတွေနွားတွေတောင်တောက်လိုက်လို့ရှိရင်ပါသက်ထဲအမြုပ်ထွက်လာတဲ့အဆိတ်မိပြီးတော့မှတည်နွားသေးတယ်ပေါ့အဲ့ကိစ္စတွေကိုကြည့်ချင်းအားဖြင့်ကျွန်တော်တို့ကဒီထဲမှာအန္တရာယ်ပြုစေနိုင်တဲ့အဆိတ်တဲ့ဓာတ်တစ်ခုခုပါလာပြီလို့ကျွန်တော်တို့ကယူဆတယ်တောက်တုံးကြီးကကျတော့အဲလမ်းကအဲအင်ဝင်းနေရယူတောက်ရတာပါဒါပေမဲ့သူကရွှေချင်းကြီးတွေကိုလမ်းမှာခင်းပေးတယ်ရွှေချင်းအစိတ်မြေစာတွေကိုလမ်းမှာခင်းပေးတာသူကဘယ်လိုခင်းပေးတယ်လဲဆိုစုပ်ပြည့်အောင်မရှိတဲ့အခါကျတော့စေတနာနဲ့လမ်းကိုခင်းပေးတယ်ဘောတော့သူကလမ်းကိုစေတနာနဲ့ခင်းပေးတယ်ဆိုပြီးတော့မှသူကခင်းပေးတာလမ်းကိုခင်းပေးတဲ့အခါကျတော့အဲလမ်းကအစိတ်ကြီးတွေကမြေရေတွေကိုအဲရာရေတွင်းတော့ရောက်တယ်မတတ်ရှင်းမှုမတတ်ရှင်းလဲတောက်နေရတာပါကြောက်ပထိုးရွှေတူးဖော်ရေးဆက်ယုံဟာစွန့်ပြည်ရည်နဲ့မြေတွေကိုပြန်လည်အသုံးပြုတဲ့စနစ်နဲ့အသုံးပြုနေတယ်လို့ကြေးရွာမှရှိတဲ့ဆက်ယုံစီမံကိန်းမြောက်ဘက်မှာတည်တဲ့ဆက်ယုံစွန့်ပြည်မြေနေရာပြုတ်လုထားတယ်လို့ဆက်ယုံတာဝန်ရှိသူကဆိုပါတယ်ရေကြီးအားလုံးကဆက်ယုံကိုကျွန်တော်ပြန်သုံးလိုက်ပြီလေဒီမှာအဖတ်တွေပဲကြံခဲ့မှာလေကျွန်တော်ရေပြန်ရောဖို့ရှိတယ်လေကျွန်တော်ရေလိုတယ်လေအဲ့တော့ကျွန်တော်ရေလိုတဲ့ဟာကျွန်တော်အပြင်းမရှာတော့ဒီရေရွှေပါတော့စိုင်လိုက်နည်းနည်းအချင်းရှိတယ်ဒါကရွှေပါတဲ့ဟာကိုကျွန်တော်ပြန်သုံးတယ်သုံးပြီးဒါနဲ့ပြန်ရောပဲဆက်ကိုပြန်လဲတယ်ပြန်ပစ်တယ်ပြန်လဲတယ်ပြန်ပစ်တယ်ဒီဟာကြီးကိုကျွန်တော်အလဲကြကျွန်တော်ဆွန့်ပစ်တယ်အကောလုံးဆလာရီဆွန့်ပစ်ရေရောမြေစာအထက်မှာလောင်ရမယ်နှစ်ကန်ရှိတယ်ဒါကန်ဟောင်းဘုဘကကန်အတက်စကိုင်းတိုင်းမှာဆက်ယုံတွေကြောင့်ပဝင်းညီထိခိုက်တဲ့တိုင်းစားတွေရောက်လာလို့ရွှေတက်ထုတူဖို့ရေတက်ထုတွေမှာဆန်ရလိုက်ကြဒေသအဝင်းကျင်စိုးကျိုးတရားမှုရှိမရှိကိုစစ်ဆေးရေးယူမှာဖြစ်ပါတယ်ကြောက်ချောင်းလေးကိုစွန့်ပစ်တဲ့ရေယူမယ်နောက်ဆုံးသူတို့ဟိုပြင်ကိုထုတ်မဲ့ရေရဲ့နမူနာပေါ့နော်နမူနာကိုကျွန်တော်တို့တက်ခွဲကြည့်လိုက်ရေရှည်တော့ကဒီရာမျိုးအင်ပက်တီကိုဟိုကအကောက်ွယ်ပြီးနိုင်ရမယ်နော်အဲသူတို့ရဲ့အကျိုးစီးပွားလည်းဖြစ်ရမယ်ဒေသခံပြည်သူလူထုရဲ့လူမှုပတ်ဝန်းကျင်ကိုလည်းထိခိုက်မှုမရှိအောင်လော်မယ်အဆင့်ရောက်အောင်ပါတော့ကြောက်ပထိုးရွှေတက်ထုတူဖို့ရေးဟာမြန်မာနိုင်ငံမှာအကြီးဆုံးတက်ထုတူဖို့ရေးလုပ်ငန်းဖြစ်ပြီးတက်ထုတူဖို့တာတက်စင်တာနဲ့ပတ်သက်ပြီးလူဆွမ်းအားအရင်းမြစ်အသုံးပြုတာစွန့်ပစ်ရည်နဲ့ရွှေချီးမြီကြောင့်ဒေသခံကြေးရွာအများစုကောင်းကျိုးထက်ဆိုးကျိုးသာတွေ့ကြုံနေရကြောင်းသဘောပေါ်ဝင်ညှိနှိုင်းရေးဌာနနဲ့ဒေသခံတွေတွေ့ဆုံမှာပြောသွားတာပါကျွန်မကတာယာပါရှင်